အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဘေးပွဲတက်တဲ့လင်းရအဆင်ပြေမဲ့ soft glam makeup လို့လေးသင်ပေးမှာဖြစ်ပါတယ်အရင်ဆုံးမျက်ကမှလေးအရင်တက်လိုက်ပါတယ်ဒါနဲ့ကျွန်တော်ကြောင် makeup မလိမ့်လဲလှနေအောင်လို့ skin care လုပ်ကိုလုပ်ပါတယ်အများစုကပွဲတက်မယ်ဆို foundation လိမ့်လေးရှည်ဒါပေမဲ့ကျွန်တော်အဲ့လိုမကြိုက်တော့ထုံနောက် cream လေးပဲလိမ့်လိုက်တယ်အမှ glow လေးလည်းကြည့်ကြည့်ပါအောင်ထုံနောက် cream သုံးတာပွဲတက်ဖို့ဆိုပေမဲ့လည်းကျွန်တော် concealer ပပလေးပဲလိုတဲ့နေရာကြီးလိမ့်လိုက်ပါတယ်လိမ့်ပြီးဆိုရင်လည်း10မိနစ်2မိနစ်လောက်အရင်ဆုံးစောင့်လိုက်ပါအောင် blend မလုပ်ခင်ကျွန်တော် oily skin type ဖြစ်ပေမဲ့ glowy makeup ကြိုက်တော့ပေါင်းတော့ပပနည်းနည်းလေးပဲအရင်အစီပြန်တဲ့နေရာကြီးပဲသုံးပါတယ်ပြီးတော့ nose contour လေးလုပ်လိုက်ပါတယ် eyeshadow ကိုအသားရောင်လေးနဲ့လိုက်တဲ့ neutral brown လေးနဲ့မျက်လုံးတစ်ဝိုက်လုံးခြေလိုက်ပါမယ်အဲ့ neutral brown လေးနဲ့ပဲမျက်အိပ်ရဲ့အောက်လေးကိုအရိပ်လေးဖော်ပါမယ်ပြီးတော့ကိုအသားရောင်ထပ်ဖြူတဲ့အရောင်လေးနဲ့မျက်အိပ်အပေါ်တဲ့တဲ့လေးကိုလင်းနေအောင်လေးခြေလိုက်ပါတယ်အဲ့ဒါပြီးတော့ရွှေလိုလိုငွေလိုလို glitter လေးကိုမျက်လုံးအပေါ်တင်ပါမယ်ခုနသုံးတဲ့ glitter ကိုပဲမျက်အိပ်ပေါ်ပြန်တင်လို့ရတယ်ဒါပေမဲ့ကျွန်တော် glitter pen လေးသုံးလိုက်ပါတယ်အခုမှကျွန်တော်မျက်ခုံးဝီးဆွဲဖို့တတိယပါရိုးရိုးဒီတိုင်းလေးပဲဖြည့်လိုက်ပါတယ်ရိုးရိုး everyday ဆိုရင်ကျွန်တော် eyeliner ကို eyeshadow နဲ့ဆွဲရဒါပေမဲ့ပွဲတက်ဆိုတော့နည်းနည်းလေးပိုထင်းအောင် eyeliner pencil လေးသုံးလိုက်ပါတယ်မျက်လုံးကိုနောက်ဆုံးအဆင့်အနေနဲ့ ကော့ပြီးတော့ကျွန်တော်အကြိုက်ဆုံး mascara လေးသုံးလိုက်ပါတယ်ပြီးရင် pen ညူအောင် blush လေးကိုပါရဲ့အမြင့်ဆုံးနေရာလေးကို blend လုပ်လိုက်ပါမယ်နှာခမ်းလေးကိုလေးချောင်းသုံးပါမယ်အရင်ဆုံး nude color လေးကို base color လုပ်မယ်ပြီးရင် pan နူးရောင်လေးကိုအလယ်မှာထားမယ်အဲ့ဒါပြီးသူတက်နည်းနည်းလေးပိုရဲတဲ့အရောင်လေးကိုနည်းနည်းလေးပိုပြီးအလယ်လေးကိုရအောင်ဆိုရယ်ပြီးထိတ်လေးကိုလည်းနည်းနည်းတိုးလိုက်တယ်နှာခမ်းလေးစူနေတဲ့ပုံလေးပေါ့အဲ့ဒီအလုံးရဲ့အပေါ်ကနေမှ clear gloss ပြန်တင်လိုက်ပါတယ် makeup tutorial လေးပြီးပါကြည့်ရတော့ကျေးဇူးများတင်ပါတယ် like comment and follow လုပ်ပေးပါ bye